မင်္ဂလာပါကိုအော်ဆိုင်ကအရင်ကတော့ရန်ကုန်မှာနေနေကြပြဒါပေမဲ့အဲ့လိုပေါ့နော်နေပြန်ပြီးတော့ကိုဗစ်ရှောင်ဆိုပြီးတော့နေမှာပဲခဏနေနေတာနေနေရနေပြီးနောက်ပိုင်းညကြောင်ညာလေးတွေပေါ့နော်ကန်လန်ပြစ်တာနဲ့နောက်ပြီးကြတော့ပန်းပြင်းသူပို့တဲ့တိုက်ကလည်းဒီဆိုင်ကိုပေါ့နော် main course ဘယ်လိုပြောမလဲအဓိကရွေးချယ်ထားတာပေါ့သူတို့ကကြတော့ဆိုင်သူတို့ရဲ့လုပ်ငန်းမှန်တယ်များအကုန်လုံးဆိုင်နဲ့ပဲအတ်တာကွာဟိုဒီဝစ်အထည်ရောင်းတာရောနောက်ပြီးကြတော့အထည်လိုက်လွှင့်တာရောဒီသူတို့ဓာတ်ပုံပြိုင်ပွဲလေးမှာအမ်ဒိုင်အဖြစ်ကစားပါဆိုင်ကိုပဲရွေးချယ်ထားတာနောက်ပြီးကြတော့ဒီဟိုပါတော့ Miss Debway ရဲ့ဟို coach အနေနဲ့လည်းဒိုင်အနေနဲ့လည်းထိုင်ရမှာဆိုတော့လေဆိုင်အားကြောင့်မို့လဲရန်ကုန်ပြန်လာဖြစ်တာပါဗျာဟုတ်အသက်မိုးဝဲကြောင်းအနေနဲ့ကတော့ညီရင်တော့ဟိုပါပေါ့နော်ဒီယောက်ျားလေးဟိုဗာလဲဖူမှာဆက်လုပ်ဖူပါတယ်ဟုတ်ဒီလက်ဝင်ပြသွားတာဆိုင်အားဘလော့ဂါပေါ့နော်ဘလော့ဂါဆိုတော့ makeup တင်တဲ့နေဆိုင်တက်တယ်နောက်ပြီးကြတော့အဲ့လိုပေါ့နော်ဗာလဲ makeup ပြင်နေဒီ line မဟုတ်တင်တယ်နောက်ပိုင်းကဆိုင်လူတိမများဘူးဒီတက်ကြောင့် TikTok ဘက်ကိုဆိုင်လှည့်ပြီးတော့ main clip လို့ short ဖြစ်သွားတယ်ဒါပါပဲဗျာဟုတ်ဆိုင်ဟိုဖြစ်လာတဲ့တတန်းတစ်ချောင်းမှာဆိုင်တက်နေနေများစူးစားခဲ့တယ်အဲ့တကြောင့်မို့ဆိုင်ကိုလည်းချစ်ပေးကြပါအောင်မချစ်တဲ့ပရိသတ်တွေရောချစ်တဲ့ပရိသတ်တွေရောအားလုံးပဲဆိုင်ကိုပဲဟောပါတော့မချစ်ဘူးဆိုရင်တောင်မှဆိုင်ချစ်အောင်စူးစားပါမယ်အဲ့တကြောင့်မို့ဟိုအတိမတ်ပြုတ်ပေးပါလို့ပဲဆိုင်ကပြောချင်ပါတယ်ဟုတ်ဆိုင်ကကြတော့ဗောနော်အဓိကကဟိုလူမျိုးတော့မခွဲခြားဘူးဒါပေမဲ့ဆိုင်စူးစားခဲ့တဲ့ဟိုတတန်းတစ်ချောင်းမှာဆိုင်ကောင်းတာပဲလုပ်ချင်တယ်ဒီတကြောင့်မို့ဗောနော်ဒီဘလော့ဂါဆိုတာကကြတော့ဒီဆိုရှယ်မီဒီယာနဲ့ထိတွေ့ရမဲ့လုပ်ငန်းနောက်ပြီးကြတော့ဘလော့ဂါဆိုတာလည်းဆိုင်တကယ်ကိုဝါသနာပါခဲ့တဲ့အလုပ်တစ်ခုဆိုတော့ဆိုင်ပြောင်းလိုက်တာပါဟုတ်အဲ့မှာသူ့မဆက်လို့တော့လောလောလောဆက်ရတယ်ပေါ့။3လ3လဟုတ်3လပဲ။ကျွန်မဆက်ရဆိုင်ရေလုံးဝင်လို့တာ။ဟုတ်ကဲ့အဲ့မှာကကြတော့ဆိုင်ရပထမကတော့အောက်ခြေပေါ့နော်တန်ရှင်ရေးဝင်လို့တယ်တန်ရှင်ရေးတက်လာပေါ့နော်။ဒုတိယလမှာတော့ဆိုင်စင်းငိုင်တန်းရတယ်နောက်လဆိုရင်တော့ဆိုင်မန်နေဂျာတန်းဖြစ်တယ်ပြဟုတ်။ဆိုင်ဒါပေမဲ့အဲ့ဒီလောက်ကိုကြတော့ဆိုင်တိတ်လည်းမကြိုက်တာလည်းပါတယ်အဲ့တကြောင့်ဆိုင်ယုံထွက်ခဲ့တာပါဟုတ်။အဲ့တော့ခုကိုအချင်းလား။ချင်းနေပါတယ်။ဆိုင်ကတော့မိဘနှစ်ပါးသလုံးဆုံးပါသွားပါပြီ။နောက်ပြီးကြတော့ဆိုင်မကကြတော့ညီမလေးရှိတယ်အမရှိတယ်ပေါ့နော်။အမအကြီးကတော့သူ့အနေနဲ့သူရှိသွားပါပြီ။ဆိုင်ညီမလေးရယ်ဆိုင်ရယ်ဆိုတော့ဟိုအိမ်အောင်ကကြတော့အဖေရောမိရောမရှိဘူးဆိုတော့ပေါ့နော်။အလိုအဖားလို့ရှိမှပဲညီမလေးကိုထားထားတယ်။လောလောဆယ်ကတော့ဆိုင်ဒီဆိုရှယ်မီဒီယာပေါ်မှာအလုပ်လုပ်နေတဲ့အတွက်ကြောင့်ညီမလေးကိုကြောင်စိထောက်ပံ့ပေးနေရတာပါပဲဟုတ်။ပြောလိုက်တာ။ဒါညီလေးတက်တော့လေပြောလို့ရလား20ပါဗျခက်ခဲကတော့အများကြီးရှိတယ်ဆိုင်းပေါ်တော့အဲဝေတာလည်းလုပ်ဖူးတယ်ဆိုင်းဘောကမျိုးစုံကနေဆိုင်းရောက်လာခဲ့တာပေါ့နော်ဒီနေရာဆိုတာကကြတော့ဆိုင်းမမျော်မှန်းထားတဲ့နေရာဒါပေမဲ့လည်းအခုရောက်လာခဲ့ပြီဒီလိုကြောင့်မို့ဆိုင်းဒီနေရာလေးကနေပေါ့မရွေ့အောင်မို့ပရိသတ်ကြီးကလည်းချစ်ပေးကြပါဆိုင်းလည်းစူးစမ်းနေပါတယ်လို့ဒါပဲပြောချင်တယ်ပါညီမလေးကကြတော့အသက်16ဗျညီမလေးကကြတော့10တန်းပေါ့နော်အခု10တန်းပထမတုပ်ဖြည့်ပြီးသွားပြီဗျဟုတ်10တန်းဖြည့်ထားပါဆိုင်းကကြတော့ပေါ့နော်ညီမလေးရှင်မဆိုင်းကအမေလည်းဟုတ်တယ်အဖေလည်းဟုတ်တယ်ငယ်ငယ်လေးတုန်းကကြာမှာဆိုင်းမထင်းခဲ့တာဆိုတော့ဆိုင်းလက်ပေါ်ကြီးခဲ့တာဆိုတော့လေဘယ်လိုပဲနေနေညီမလေးပေါ်မှာတော့မိဘတာဝန်တော့ဆိုင်းအပြည့်ဝကြည်ကျင်တယ်ဒီလိုကြောင့်မို့လဲဆိုင်းအတက်နိုင်တယ်များပေါ့စူးစမ်းနေပါတယ်ဒီလိုကြောင့်မို့အားလုံးလည်းချစ်ပေးကြပါလို့ပြောချင်ပါတယ်ဟုတ်ညီမလေးကချစ်တယ်အဲ့လိုမင်္ဂလာပုံစံဝတ်ထားပြီဆိုရင်သူကအဲ့လိုတအားချစ်တာညီမလေးကလေအဲ့လိုပြောမပြတတ်ဘူးပေါ့နောက်ကြတော့ဟိုဆိုင်းမလည်းဟိုပတ်ဝန်းကျင်ဆိုတာနည်းနည်းလေးရှိတော့ခါကြတော့အတိုက်ခိုက်တော့နည်းနည်းလေးရှိတယ်ဒါပေမဲ့လည်းဆိုင်းစူးစမ်းနေပါတယ်ဟုတ်ဆိုင်ကတော့ဟိုဒါ TikTok ဆယ်လီလို့လည်းကိုယ့်ကိုမတတ်မှတ်ဘူးပေါ့နော်အမှုပညာရှင်လို့လည်းဆိုင်ကတော့မတတ်မှတ်ထားဘူးဒါပေမဲ့ဆိုင်ဟိုချစ်ပေးလို့ဒီ MTV ခေါ်ရိုက်တယ်ကြော်ညာတွေခေါ်ရိုက်တယ်လို့ပဲဆိုင်ကမြင်ပါတယ်ဆိုင်ကိုဆိုင်အမှုပညာရှင်လို့လည်းဆိုင်မတတ်မှတ်ထားပါဘူးနောက်ပြီးကြတော့ TikTok ကဟိုညီကိုမောင်နှမတွေနောက်ပြီးကြတော့ TikTok ကမိသားစုအားလုံးကိုလည်းဆိုင်ကျေးဇူးအများကြီးတင်ပါတယ်ဒီနေရာကနေလည်းဟိုပေါ့ဘယ်လိုပြောမလဲခေါ်ရာပြုလိုက်ပါတယ်ဟုတ်ဝေဖန်မှုတွေကတော့ရှိနေမှာပဲဒါပေမဲ့ကိုဘက်ကဟိုပေါ့ရိုင်းမသွားအောင်တော့စူးစမ်းထားတယ်ပေါ့နော်အတက်နိုင်များကြိုက်တယ်လို့ဝေဖန်ဒါပေမဲ့ဟိုဆိုင်ဟိုဝေဖန်တဲ့လူတွေကိုလည်းပြစ်မပြောချင်ဘူးနောက်ပြီးကြတော့တိုက်ခိုက်တဲ့လူတွေအားလုံးကိုလည်းပေါ့နော်ဟိုဆိုင်ကဆိုင်ကိုကြည့်ဟိုမချစ်ရင်နေပေါ့နော်ဒါပေမဲ့ဆိုင်ကိုစောင့်ကြည့်ပေးပါနောက်ပြီးကြတော့ဆိုင်စူးစမ်းမှုလေးတွေဆိုင်တကယ်လို့အရာထင်ခဲ့တဲ့ဆိုရင်လည်းအတိမတ်ပြုပေးပါလို့ပဲပြောချင်ပါတယ်ရှစ်ဆက်ပါလေလို့တောင်းပါတယ်ရှစ်ဆက်တော့ဆိုင်အခုလောလောဆယ်ကြော်ညာလေးပါလေအကုန်ကန်းလန်းထားတာဆိုတော့လေကြော်ညာလေးရိုက်ဖြစ်မယ်ဟိုကန်းလန်းလာတဲ့ပုံမှာမူတည်ပြီးတော့ဆိုင်ဟိုအဆင်ပြေသလိုကြည့်ဆောင်ရက်တော့ဘယ်လိုပြောလဲအဆင်ပြေသလိုပဲပေါ့နော်ဆိုင်ကြည့်စီစဉ်တော့ပါမယ်ဟုတ်ဆိုင်ကတော့ဟိုအဓိကကတော့ဒီပါပေါ့နော်ဘယ်လိုပြောမလဲဒီလောလောဆယ်ကတော့ဒီပန်းပြင်းသူပို့တဲ့ဓာတ်ရဲပေါ့နော်အဓိက main အနေအားကနေပြီးတော့ဆိုင်ဟိုကြော်ညာလေးလက်ခံဖြစ်တယ်သူတို့ဟိုအထည်တွေပေါ့နော်အတက်နိုင်တဲ့များဆိုင်ကြော်ညာပေးနေတယ်ဒီဟာတော့အဓိက main ပေါ့နော်နောက်ပိုင်းဘာအစီအစဉ်တွေရှိအောင်မလဲဆိုတော့ဒါကတော့တစ်ချက်ဆောင်ကြည့်ရမှာဆိုင်လည်းအတိအကျမသိသေးဘူးကိုကိုတိုင်လည်းလေအဲ့လိုဖြစ်နေလို့ဟုတ်ဟုတ်ကဲ့ပါမင်းကလေးလိုလည်းချစ်ပေးရတဲ့အတွက်ကြောင့်ကျေးဇူးများကြီးတင်ပါတယ်ယောက်ျားလေးတယောက်လိုပဲဆိုင်ကနေပါတယ်ပေါ့နော်အဲ့တော့အားလုံးပဲယောက်ျားလေးတယောက်လိုလည်းချစ်လို့ရပါတယ်မင်းကလေးတယောက်လိုလည်းချစ်ပေးပါလို့ပဲဆိုင်ကပြောချင်ပါတယ်ဟုတ်အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါဗျဟုတ်